ပြည်သူ့ဆောင်ဂျင်မီဖော့စ်နဲ့အမေရိကန်ပရော်ဖက်ရှင်နယ်ဘတ်စကတ်ဘောကစားသမားဟောင်းရှက်ကီးရဲ့အိုနီယယ်တို့နှစ်ယောက်ပြီးခဲ့တဲ့တောက်ကြာနေ့ညကမင်နီအာပိုလစ်မြို့လယ်မှာကျင်းပခဲ့တဲ့စူပါဘိုးပါတီကိုတက်ရောက်ခဲ့ကဓာတ်ပုံတွေနဲ့ရဲခန့်ခဲ့ကြပါတယ်။